เลนุปัญญาหลุดตามะมาเลนุปัญญาหลุดตาตรอออนเนี่ยทั้งๆยามเมซีกันบ่เนาะดาไม่ปโยเต็มมีเดียชื่อมาพ่นปโยเลยสุดาดาลงมาไม่ผิดเป็นในเกสตัวกล้องหน้าหน้าป่วยมาตรอผิดจริงผิดนี่จ้ะบ่รู้เลยสุเนียปี้ตัดเดียวไม่ติดตูปโยถั่วละในสกาเนี่ยประมาณชุมนี้อ่ะบ่ผิดแต่ญาติดูโลမျိုးเนี่ยไม่ยิ้มเต็มก้าวตัดตัดไปปโยดาบ่เนาะอํานสรุปชื่อดาไม่ปโยเต็มในสกามาတော့လူကြီးဆိုတော့ तू ကတော့လေးခံနိုင်တာဗောနော်လေးလူချွနိုင်တာဗောအဓိကတော့တော့နဲ့ तू နဲ့မတိဘူးဆိုတော့ तू လေးလူချွနိုင်တယ်ကိုကကြတော့တော့မြင်မှုနေတဲ့လူတွေတော့ကျင့်နေအကြောင်းနေသိနေတဲ့လူတွေလူဆိုတော့တော့လို့ပြောတဲ့ပုံမှာရန်ဒိုသားထွက်တယ်ပထမဦးဆုံးအမောက်တော်ဖုန်းဆက်ပြီးပြောတဲ့အချိန်ဒိုသားထွက်တယ်ဘာလို့လဲဆိုလို့ရှိရင်သူတို့လေးနုပညာလောက်တာမမလေးနုပညာလောက်တာတော့အနေနဲ့ထိန်းသိမ်းရမယ့်စီကံဗောနော်ဒါမပြောသင့်ဘူးမီဒီယာရှင်းမှာဖွင့်ပြောတယ်ဆိုတာဒါကလုံးဝမဖြစ်တဲ့ကိစ္စပြီးတော့ဒီဟာကအလွန်ကျူးဖြစ်နေတာလည်းမဟုတ်ဘူးပါဒီတရှင်းရိုက်တဲ့ပုံမှာအနုပညာတခုကိုဖန်တီးကြတာအဲ့ဒီပုံမှာမိမသားရှင်းကိုရှင်းမစားဘဲနဲ့သူတို့ပါဇာတွေကပြိုးထွက်တာပေါ့အမှန်ဆိုလို့ရှိရင်သူတို့ကအဲ့ထောင်သူတို့ဆိုသေးတယ်သူတို့ကမမကပဲကင်မရာရှင်းမှာတရုတ်ဆောက်သူတို့ကကင်မရာနောက်ကွယ်မှာသူတို့ဖြစ်ချင်ဖြစ်နေကြဘာဖြစ်လို့လဲဆိုနေရပြေတက်တရားမသိဘူးကိုရီးယားကြတော့ဒီအနုပညာလောကတွေဒါတရုတ်ဆောက်မဟုတ်ဘူးကျွန်တော်မော်ဒယ်လိုင်းနဲ့ရှိသေးတယ်မော်ဒယ်လိုင်းထဲမှာကျွန်တော်ဘယ်လိုသိနေလဲဆိုလို့ရှိရင်သူတို့ကပြန်မှာသူတို့ဘယ်လိုဖြစ်ပြနေကြဆိုတော့သူတို့အသိဆုံးပေါ့နော်ဒါမဲ့လည်းမိမသားရှင်းကိုရှင်းမစားဘဲနဲ့ပြိုးထွက်တာကိုကျွန်တော်စိတ်မကောင်းဘူးအော်သူပြောထွက်ရက်လိုက်တာဘို့သူအေးမိန်ကလေးတရားလေးအင်တာဗျူးပေါ့နော်သူပြောထွက်လာတဲ့စကားတွေပုံမှာရှုမင်းကြီးကဘာဖြစ်တယ်ညာဖြစ်ဒီလိုမျိုးတွေမရိတ်တင်ကောင်းဆက်တက်ပြီးပြောတာပေါ့နော်အမှန်ဆိုလို့ရှိရင်ဒါကမပြောတဲ့နဲ့စကားဘူးသူကိုနှစ်ကသူကမျိုးပြောတယ်ဆိုတာအာဘယ်လိုပြောမှာလဲသူ့နေရာမြဝင်လို့မလားကြောက်လားမသိဘူးပေါ့နော်အမှန်ဆိုသူ့နေရာဝင်လို့တာမကြောက်ပါနဲ့လို့ကျွန်တော်ကပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့မမဆက်စီမော်ဒယ်လည်းမဟုတ်တော့ဆက်စီမင်းသမီးလည်းမဟုတ်ဒါကသူရိတ်ချင်လို့ရဲလိုက်တယ်သူ့စိတ်ထဲမှာဖြစ်လာတဲ့ဟာကိုရဲလိုက်တဲ့သဘောပဲရှိတယ်ပြီးတော့ကင်မရာရှေ့မှာဖြစ်တဲ့အတွက်ဒါကဘာမှဖြစ်စရာအကြောင်းမရှိဘူးအဓိကကင်မရာနောက်ပွင့်မှာဖြစ်နေတဲ့ဟာတွေပဲတတိထားပါအဲ့လိုကျွန်တော်ကပြောချင်ပါမမစိတ်ထဲကဘယ်လိုလဲဆိုတော့မမအလုပ်တစ်ခုလွှဲလိုက်ရင်မမစီနာထဲ့တယ်အားထဲ့တယ်မမအဲ့လိုလုပ်တယ်ပြီးတော့အလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်လက်လွတ်စပယ်ပဲတော့မမလုပ်ဘူးမမတေချာစမ်းစမ်းဆုံးဖြတ်ပြီးမှလုပ်လေးလုပ်တာရှိတာပါပြီးတော့မမလုပ်လိုက်တဲ့အလုပ်တစ်ခုကလေမိတူတူတယောက်ကိုမမစော်ကားခြင်းဖြစ်ဘူးသူများပစ္စည်းခိုးနေတာမဟုတ်ဘူးမမသူများကိုစော်ကားနေတာမဟုတ်ဘူးအဲ့လိုမျိုးဖြစ်တဲ့သူများဘဝကိုဖျက်ဆီးနေတာမဟုတ်တဲ့အတွက်ကြောင့်ကိုယ်လေးပြကိုယ်လုံးလေမမချပြခြင်းနဲ့အမှုပညာကူကတော့မမကတော့ရှိဆက်ပြီးတော့မှလုတ်သွားအောင်မှာပဲချပြအောင်မှာပဲမှာကြိုက်တဲ့လူရှိလို့မကြိုက်တဲ့လူလည်းရှိမယ်ပေါ့နော်။ကောင်းတာပြောတဲ့ဟာရောဆိုးတာပြောတဲ့ဟာတွေရောတွန်တွဲပြီးတော့လာမှာပဲလေ။မမအမှုပညာအလုပ်လုပ်တဲ့အတွက်ကြောင့်မလို့မှာ professional life မှာမမဘာမှတုံ့ပြန်မှာမဟုတ်ပါဘူးရှင်။မမဘာလို့လဲဆိုတဲ့အခါကျတော့အားလုံးနဲ့သဟစာတာဖြစ်အောင်မမကနေဖို့ဆုံးဖြတ်ထားပါတယ်။ဘာလို့လဲဆိုတော့အမှုပညာလောကထဲဝင်လာရင်ဒီလိုမျိုးစိတ်ထားနိုင်မှာပဲရှိဆက်ပြီးတော့သွားလို့ရမှာရှင်။မဟုတ်လို့ရှင်ကတော့လန်ကူလက်တင်ပြက်ကြံမဲ့လူမျိုးတွေမှာပါသွားလိမ့်မယ်မမအပါမခံနိုင်ပါဘူးရှင်ဟုတ်ဟုတ်ကဲ့မမ29ရက်နေ့ကျရင်နန်းတော်ရှိဆရာတင်ရေးတဲ့ရန်ကုန်ဒူးဆိုတဲ့တခြင်းလေးကိုမမအိုက်တာ9ရောက်နဲ့မမနဲ့ပေါ့နော်6ရောက်ရိုက်မယ်ပေါ့အဲ့ဒါမှမင်းတူတာလည်းပါတယ်ပေါ့နော်အားပေးပြကြပါဦးလို့ MTP လေးထွက်လာလို့ရှင်မမအကောင်းဆုံးဖန်တီးမှာပါလို့မြန်မာမှုပုံစံမျိုးလေးပေါ့နော်928မြေတာကိုပေါ်ကျူးမယ်ပေါ့ပြီးတော့မမတင်မဲ့ရက်ကလည်းထူးခြားတယ်မမက2021 Valentine Day မှာတင်မယ် Valentine Day ဆိုတာကတော့သူများတွေကချစ်သူကြီးစားလင်မယားအချစ်တည်းလို့ပဲထင်ကြတာ928ကလည်းဒီ Valentine Day ထဲမှာပါတယ်ဆိုတော့မမသိစေချင်တဲ့အတွက်ပေါ့နော်မမ entertainment တစ်ခုနဲ့တစ်ခုအနေနဲ့မမတင်ဆက်မှာပေါ့ဟုတ်ကဲ့အာကျွန်တော်ကရန်ကုန်သူတချင်းပေါ့နော်မမရိုက်မယ်ဆိုပြီးတော့ဒီမီဒီယာတွေကနေပြီးတက်လာတဲ့အချိန်မှာသူကလည်းတွေ့တယ်သူကခါမမြင်ဘူးမှလည်းပြောရအရင်ကြည့်ချင်တာဘာလို့ကမလဲပေါ့နော်အာဒီမအေးမြင်လားမသိဘူးနော်မင်းသမီးလေးကတခိုင်လုံးရှိတခိုင်လုံးရှိအေးမြင်စီမှာသူတင်လာတော့ကွာအရင်ကြည့်ချင်နေတာကြည့်ချင်နေတော့အခုအမကနေပြီးတော့ဒီအချင်းလေးမှာပါဝင်ပြီးတော့တရုပ်ဆောင်မယ်ဆိုတော့အရန်ပြောတယ်ဘာဖြစ်လို့လဲသူကကွာမျက်စိနဲ့မြင်ရမှာလေဟာဆိုစိတ်ချမ်းလေးတာလေပျော်လေးပျော်တယ်ပြီးတော့ဒီတချင်းကဒီရန်ကုန်သူတချင်းကမအဆုံနေကြပုံပဲမျိုးတချင်းမဟုတ်ဘူးเนาะဒါပေမဲ့ဒီတချင်းကိုစသချင်းအခုဒီတချင်းကိုစော်မယ်ဆိုတော့စိတ်လေးလှုပ်ရှားတယ်ပျော်လေးပျော်တယ်ဂုံလေးဂုံယူတယ်ပြီးတော့မန္တလေးမမမန္တလေးသူဖြစ်တယ်ဒီတချင်းကလေမန္တလေးကနန်းတို့ချစ်စရာတင်ရေးခဲ့တဲ့တချင်းဆိုတော့ပို့ပြီးတော့အမှတ်တရလေးဖြစ်တယ်ပေါ့เนาะအားကြောင့်ဒီတချင်းလေးမှာပါဝင်ပြီးတော့တရုပ်ဆောင်ရမယ်ဆိုတော့ပျော်လေးပျော်တယ်ဝမ်းလေးတာတယ်မအတွက်ဂုံလေးဂုံယူတယ်